ဓာတ်သဘောအရာအလွန်တဲ့သောဓာတ်ဖက်တွေဓာတ်မိတ်တွေဖြစ်တဲ့ကြာတာပတိသားနဲ့တနင်္ဂနွေသမီးအိမ်အောင်ဘက်တွေအတွက်စာမီဒီနေ့ပြောပြမယ်။နှစ်ဦးဟာဂုံရှိန်မြင်မာမဲ့ဇနီးမောင်နှံတွေဖြစ်ပါတယ်။အချင်းချင်းမာနလေးအနှဲငယ်လျှော့ပေးလိုက်တာနဲ့ဒီအိမ်အောင်ရေးဟာအလွန်ကိုပြည့်စုံသွားမှမြေကြီးလက်ခွက်မလွဲလို့ဇာမနီကပြောခြင်းနဲ့ပတ်ဝန်းကျင်မှာမျက်နာပွင့်ခြင်းအများကြီးကြည်ညိုလေးစားမှုကိုခံရခြင်းတို့ကိုကြုံတွေ့ရတတ်ပါတယ်။အလုတ်အကင်မှာယာရုတက်မြန်ပြီးတော့လူကောနာမည်ပါကြီးတတ်ပါတယ်။အိမ်နာကြပြီးနောက်ပိုင်းမှာစုဆောင်းမှုကောင်းလာပါလိမ့်မယ်။အထူးသဖြင့်အိမ်ချမ်းမြေတိုက်တာအစာအုပ်ပိုင်ဆိုင်ရမယ့်ကံအလွန်အားကောင်းပါတယ်။ရရှိလာမဲ့တာသမီများဟာဉာဏ်ပညာထက်မှတ်ပြီးတော့မိဘကိုအကျိုးပြုမဲ့သူများဖြစ်လာပါလိမ့်မယ်။ဂယုပြုရမှာကနှစ်ဦးစလုံးဟာကိုယုံကြည်မှုမြင်မာသူတွေဖြစ်လို့မှန်ရှိတယ်။တခါတည်းငါမှန်တယ်ဆိုတဲ့မာနကြောင့်အချင်းချင်းစကားမပြောဘဲအောင်ထားတတ်တာတွေရှိတယ်။တဦးကိုတဦးလေးစားမှုအပြည့်ရှိဖို့တော့အလွန်အရေးကြီးပါတယ်နော်။စီကံအလွန်ကြီးမားသောအိမ်အောင်စုဖြစ်သွားတယ်လို့အိမ်မှာပေါ့ပေါ့ပါနေထိုင်မှုပိုင်းအနှဲငယ်အားနေတတ်ပါတယ်။ကြာတာပရိသကဆရာလှုပ်လို့စိတ်ကိုလျှော့ပြီးတနင်္ဂနွေသမီးကလည်းဒေါသကိုထိမ့်မှတဦးကိုတဦးချီးမွမ်းစကားများများပြောပေးပါ။ဆောင်ရမယ့်အယောင်ကအဖြူရောင်နဲ့ရွှေဝါရောင်ကိုဆောင်ပါ။နေအိမ်မှာဖြစ်စေအရေးကြီးကိစ္စတွေတွားလျင်ဖြစ်စေဒီအယောင်တွေကိုသုံးပေးရင်လက်ရွှင်ပြီးတော့ကံပွင့်ပါတယ်။ရှောင်ရမှာကဒီဇနီးမောင်နှံဟာအင်္ဂါနံနဲ့ပတ်သက်သူတွေနဲ့ငွေရေးကြေးရေးအကြီးအကျယ်ဖက်ဆက်လုပ်ကင်တာမျိုးတွေသတိထားပါ။အနက်ရောင်ဝစ်စင်ခြင်းဟာစိတ်ဓာတ်ကျစရာသတင်းစိုးများကြားရတဲ့လို့အနက်ရောင်ကိုအတက်နိုင်ဆုံးရှောင်ပါ။စီးဝါးတက်ကံပွင့်စေရန်အိမ်ရဲ့ဖျားမှာအုံညွန့်ငါးညွန့်နဲ့တပြေချောင်းညွန့်ကိုအတူတူထိုးပြီးတော့အပတ်စဉ်ကတ်လူပေးပါတနင်္ဂနွေနေ့တိုင်းမှာအုံနို့ပါတဲ့မုတ်တစ်ခုခုကိုဒါနပြုပေးပါ